မင်္ဂလာပါဒီနေ့သင်ပေးမှာကတော့ Grade 9 Mathematics 1သင်္ချာအတွဲ့1ရဲ့အခန်း6လေ့ကျင့်ခန်း 6.2 နဲ့ပတ်သက်တဲ့နံပါတ်3ရှင်းပြမှာဖြစ်ပါတယ်။အဲ့တော့လေ့ကျင့်ခန်း 6.2 ရဲ့နံပါတ်3လေရင်ပြန်တစည်းသည်အရှိမြောက်430မိုင်ကွာဝေးသောအရက်သို့ပြန်တန်းသွား၏။အရှိမြောက်ဆိုတဲ့ပဲကနော်။အဲ့ဒါကဘာပြောလဲဆိုရင်ကျွန်တော်တို့အဲ့ဒါကလီဆုံပဲ။အရှိမြောက်ဆိုတာလီရလီဆုံလို့မှတ်လိုက်ပေါ့လီဆုံ။အရှိမြောင်430မိုင်ကွာဝေးသောအရက်သို့ပြန်တန်းသွား၏ထိုအချိန်၌လေသည်မူလအတိုင်းပင်ဆက်၍တိုက်လျက်ရရှိ၏လေကပုံမှန်တိုင်းမတိုက်နိုင်လေတဲ့အရှိမြောင်သွားတဲ့အချိန်ကနော်အရှိမြောင်ဘလောက်အကွာဝေးရှိတဲ့အရက်ကိုသွားရလဲဆိုတော့430မိုင်အရက်ကွာဝေးတဲ့အရက်ကိုသွားတာဆိုတော့လေမြောင်ဘလောက်သွားခဲ့တာလဲ430မိုင်သွားခဲ့တာအဲ့ဒီအချိန်မှာလေကမူလအတိုင်းကိုဆက်တိုက်တယ်အသွားပြီးပါပြီဒါတော့သူပြန်လာမယ်နော်အဲ့တော့အသွားခရီးအတွက်ကြာသောအချိန်အတွင်းအပြန်ခရီး၌390မိုင်သာရောက်တည်ကိုတွေ့ရတယ်ဟောကသူက430မိုင်กว่าဝေးတဲ့အရက်ကိုသူသွားလိုက်တယ်နမူနာပြတာဒီအရက်ကနေစပြီးလေးများမှာဒီ430မိုင်กว่าဝေးတဲ့ဒီအရက်လေးကိုသူပြန်လာခဲ့တယ်သူသွားတယ်ပေါ့သွားတာအဲ့လိုသွားပြီးတော့တခါသူကအဲ့နေသူကနောက်ကျောင်းပြန်ပြီးတော့သူရဲ့ပြန်လာတယ်ပေါ့ပြန်လာတယ်အဲ့လိုပြန်လာတဲ့အခါမှာဒီ430မိုင်သူသွားတော့ကဟိုကွာထားလိုက်ပါတော့4နိုင်ကြာထားလိုက်ဘယ်လောက်ကြာလဲဆို4နိုင်ကြာတယ်4နိုင်ကြာတယ်เนาะသူအသွားခရီးမှာ4နိုင်ကြာတယ်သွားခဲ့တာသူလိုချင်တဲ့အရောက်ရောက်ဖို့အတွက်4နိုင်ကြာတယ်ပြီးတော့အဲ့ရနေသူကပြန်ပြီးတော့သူ့ရဲ့အိမ်ကိုပြန်လာတာပေါ့เนาะသူ့ရဲ့လေငကိုနေရာကိုပြန်လာတာအဲ့တော့သူကပြန်လာတာအပြန်ခရီးပေါ့အပြန်ခရီးကြတော့သူကသူ့ငကိုတော့4နိုင်ပဲကြာတယ်เนาะအဲ့ဒီ4နိုင်သူမောင်းခဲ့တာအပြန်မှ၄နိုင်မောင်းခဲ့တာဘလောက်ပဲရောက်ခဲ့လေဆိုတော့390မိုင်ပဲရောက်တယ်ဒီဒီပဲရောက်တယ်သူမူလထွက်ခဲ့တဲ့နေရာပြန်မရောက်ဘူးပြန်မရောက်သေးဘူးဆိုတော့အချိန်ပြောတယ်နော်မူလတုန်းကအသွားတုန်းကသူဗာလေ430မိုင်သွားတယ်အဲ့တုန်းကကြာချင်းတစ်ခုခုရှိတာပေါ့အဲ့ဒီကြာချင်းကိုစမနမူနာပေးရတာ၄နိုင်ထားလိုက်အဲ့တော့၄နိုင်ကြာတယ်အသွားကို၄နိုင်ကြာတယ်အပြန်ကြတော့ဘာဖြစ်တာလဲဘလောက်ပဲရောက်တာလေမိုင်က390မိုင်ပဲရောက်တယ်အပြန်ခရီးကြတော့အပြန်ခရီးနော်390မိုင်ပဲရောက်တယ်ဘာဖြစ်လို့အဲ့လိုရောက်တယ်လဲဆိုရင်ကိုယ်တိထားဘူးကလေဘာလို့လဲစံတက်ကလို့ဒါကြတော့လေဘာလို့လဲစုံစင်ရလို့စုံနေဆိုရင်မြန်တာပေါ့မြင်မြန်ရောက်တယ်စံနေဆိုရင်ကျွန်တော်တို့ကနည်းနည်းကြတယ်ဒါကြောင့်မို့လို့ဒီအရှိမြောက်430မိုင်กว่าဝေးတဲ့အရက်ဒီမိုင်ကိုကြည့်လိုက်သူက430မိုင်ဒါကအပြန်ခရီးရပါလေ390မိုင်ဒါဆိုရင်များတာကလေစုံနေတာကလေစံဒါပေမဲ့ဘာတူလဲဆိုလို့ရှိရင်ခရီးအကွာဝေးဖြစ်တဲ့သူသွားခဲ့တဲ့မိုင်းနေတာမတူတာเนาะ430မိုင်ကိုမောင်းတော့ကလည်းအပြန်ပြန်တန်းတော့ကလည်းကြာတဲ့ကြာချိန်နဲ့390မိုင်ကိုပြန်တန်းတော့ကလည်းကြာတဲ့ကြာချိန်နဲ့အတူတူပဲဘယ်စာကြောင်းသိပြောလဲဆိုရင်ဒီစာကြောင်းလေးအသွားခရီးအတွက်ကြာသောအချိန်အတွင်းအပြန်ခရီး၌390မိုင်သာရောက်ပြီကိုတွေ့ရ၏ဆိုတဲ့စာကြောင်းကြောင့်အသွားခရီးအတွက်ကြာချိန်နဲ့အပြန်ခရီးကြာချိန်နဲ့တူတယ်ဒါပေမဲ့အပြန်ခရီးမှာကျတော့ကျွန်တော်တို့ကဘယ်လောက်ပဲရောက်သေးတယ်လဲ390မိုင်ပဲရောက်တယ်သူရဲ့မူရင်ဒီပြန်တန်းခဲ့တဲ့လေဆိပ်ကိုပြန်မရောက်သေးဘူးပေါ့နော်အဲ့လိုနားလည်ရမယ်အဲ့တော့ဒါနားလည်ပါရင်နော်ဘာတူတာလဲကြာချိန်တူတယ်လို့မှတ်ကြမယ်ဒါပေမဲ့သွားခဲ့တဲ့မိုင်တွေကမတူဘူးเนาะတခါလေးရင်ပြန်သေးတဲ့လေးငိမ့်နေစဉ်တနာရီ200မိုင်နှုန်းပြန်တန်းနိုင်တော့လေးတိုင်နှုန်းကိုရှာပါပြန်တန်းနိုင်တော့เนาะဒီနိုင်နှစ်ခုထောက်အလိုပြန်တန်းနိုင်တော့လေးတိုင်နှုန်းရှာပါဒါဆိုရင်ဒီလိုပုံစံတွေမှာကျွန်တော်တို့စဉ်းစားမယ်ဒါကစဉ်းစားပုံပေါ့ဒီလိုပုံစံမျိုးတွေမှာအဓိကထားပြီးစဉ်းစားရမှာကလေးတိုင်နှုန်းသို့မဟုတ်ဒီငိမ့်နှုံးတွေကိုအဓိကထားပြီးစဉ်းစားပြရမယ်။ဒါလေးစဉ်းစားမယ်ဆိုကွရပြမှတ်မယ်။လေးတိုင်းနှုံးသို့မဟုတ်လေးငိမ့်နှုံးတွေကိုအဓိကထားပြီးစဉ်းစားရမယ်။အဲ့တော့ပုံစံမှာလေးငိမ့်နှုံးပေးရတဲ့အတွက်ကြောင့်လေးတိုင်းနှုံးကိုတည်ပြရမယ်။ဒီမှာနော်လေးငိမ့်နေစဉ်တနာရီ200မိုင်နှုံးဆိုအဲ့အဓိပ္ပာယ်ပါလေ။လေးငိမ့်နှုံးဒီ200မိုင်လို့ပြောတာ။ဒါကြောင့်မို့ဆိုတော့ကလေငိမ့်နှုံးကိုပေးရတဲ့ကြောင့်ဘာကိုတည်ပြရမှာလဲလေတိုင်နှုံးကိုတည်ပြရမယ်ဒါကြောင့်မို့လို့စဉ်းစားရအောင်လေတိုင်နှုံးညီမချင်း x မှန်ဖြစ်ပါစေအဲ့တော့ကျမတို့မိကုန်းမှာသူပြောတယ်လေတိုင်နှုံးတည်ပြရရင်
ပြီးတခါကျွန်တော်တို့အရှိကိုတက်သွားလိုက်လေးငိမ့်နေစင်တနားကြီး200မိုင်နှုံးစရိတ်ပဲကအဲ့ဒါလေးငိမ့်နှုံးဒီ200မိုင်အဲ့တော့လေးငိမ့်နှုံးညီမချင်း200မိုင်ဒါကအကျန်းတော့ဒီမှာစဉ်းစားပြတာအချောမတွက်သေးဘူးပြီးတော့မှကျွန်တော်တို့ကဘာနားလဲလဲဆိုတော့လေးဆန်းနော်380မိုင်သွားတော့ကြာချိန်ဒီလေးဆုံး430မိုင်သွားတော့ကြာချိန်နဲ့တူတီဟုပြောထားသည့်အတွက်တူတယ်နော်လေးဆန်းလေးဆုံးဆိုတာသိရမယ်နော်မိုင်များတဲ့ဟာကလေးဆုံးမိုင်နေတာကလေးဆန်းနော်ဆန်းတဲ့ဆိုလို့ရှိရင်လည်းကြာတယ်ပေါ့အဲ့လိုပြောတာအဲ့တော့လေးဆန်း380မိုင်သွားတော့ကြာချိန်ဟာလေးဆုံး430မိုင်သွားတဲ့ကြာချိန်နဲ့တူတယ်လို့ပြောထားတဲ့အတွက်ကြောင့်ညီပေးရမယ်လေးဆန်း380မိုင်သွားရင်ကြာချိန်နဲ့လေးဆုံး430မိုင်သွားရင်ကြာချိန်ညီပေးရမယ်။ဟုတ်ပြီအဲ့တော့ဒီနှစ်ကြောင်းကိုနားလေပါညီပေးရမယ်ဒီပါလေ။ညီတော့ညီတိုင်ပေါ့။ဒါဆိုရင်ကြာချိန်ကဘယ်လိုရှာမှာလဲ။ကြာချိန်ကိုတိမှဖြည့်ထည့်ရမှာလေ။ဒါကြောင့်မလို့ကြာချိန်ကိုလိုချင်နေဆိုရင်ခရီးကိုတီးပြီးတော့နှုတ်နဲ့စားပေးရမယ်။ဒါဆိုဆိုတော့ခရီးတွေရှိတာပြီးသားလေးဆန်းဆို380မိုင်လေးဆုံးဆို430မိုင်မရှိတာကနှုတ်ไอ้นูซล่ะบลูช่ามาเลยだからลีเนี่ยปะตะดาเนาะเนาะชื่อกุษาเนี่ยมาเลยเม็ดติช้างนี่เนี่ยปะตะดาเปียละยีบ่ดาลีอ่ะแล้วဒီมาနှုံးบลูช่ามั้ยနှုံးเล่นอะไรโหลเลส่งตั้วနှုံးสูยင်ငိမ့်အပေါင်းတက်လေးစံตั้วနှုံးสูยင်ငိမ့်အနှုတ်တက်အဓိကစုံနေဆိုပေါင်းနေစံနေဆိုနှုတ်တယ်ဒီมาကျွန်တော်တို့อ่ะငိမ့်အပေါင်းတိုက်နေငိမ့်အနှုတ်တိုက်ကိုစင်ငိမ့်ဆိုတာကလေးငိမ့်နှုံးတိုက်ဆိုတာကလေးတိုက်နှုံးအကတော့ကျွန်တော်တို့ဒီစာကြောင်းနှစ်ကြောင်းတစ်ကြိမ်မှတ်ထားမယ်။နော်လေနဲ့ပတ်သက်ရင်လေဆုံသွားနှုံးကငိမ့်အပေါင်းတိုက်လေဆန်သွားနှုံးကငိမ့်အနှုတ်တိုက်။ဒါစဉ်းစားကြည့်ပါ။အဲဒါကျွန်တော်အချောတော့မယ်။မေကုန်းပြန်ဖတ်မယ်။လေရင်ပြန်တစည်းသည်အရှိမြောက်430မိုင်ကွာဝေးသောအရက်သို့ပြန်တန်းသွား၏။ထိုအခြေ၌လေသည်မူလအတိုင်းပင်ဆက်၍တိုက်လျက်ရရှိ၏။အသွားခရီးအတွက်ကြာသောအချိန်အတွင်းအပြန်ခရီး၌380မိုင်သာရောက်သည်ကိုတွေ့ရ၏လေရင်ပြန်သည်လေငိမ့်နေစဉ်တနာရီ200မိုင်နှုတ်ပြန်တန်းနိုင်သောလေတိုင်နှုံးကိုရှာပါဘာလို့ရှာမှာလဲဆိုတော့လေတိုင်နှုံးကိုရှာပေးရမယ်ဒါဆိုရင်အဲ့ဒီလေတိုင်နှုံးတီးတော့မယ်လေတိုင်နှုံးညီမချင်း x မှဖြစ်ပါစေပြီးတော့ဒီမှာဗာလဲလေငိမ့်နေစဉ်တနာရီ200မိုင်နှုတ်ကလေငိမ့်နှုံးဒါကြောင့်လေငိမ့်နှုံးညီမချင်း200မိုင်ပြန်စမှာတော့ကဒီ380မိုင်ဒီဗါလဲလေးဆန်ဒါကြောင့်လေးဆန်သွားတော့ခရီးညီမချင်း380မိုင်ပြီးရင်တော့စမှာတော့နောက်တစ်ချောင်းမှာကိုယ့်ကိုရှာပြရမယ်အဲ့ဒါဗါလဲနှုံးမယ်ဒါကြောင့်လေးဆန်တနာရီသွားနှုံးစုစာရေးရမယ်ညီမချင်းငိမ့်အနှုတ်တိုက်ဆန်လည်းဆိုနှုတ်ရမယ်နော်ငိမ့်အနှုတ်တိုက်လေးဆိုစမှာတော့လေးတိုက်နှုံးလို့ပြတာရေးဆိုစမှာတော့စီးလို့ရတာစမှာတော့လေးတိုက်နှုံးလို့တိုက်လို့ရတာအဲ့တော့ငိမ့်အနှုတ်တိုက်ငိမ့်ဆိုတာလေးငိမ့်နှုံးတိုက်ဆိုတာကလေးတိုင်နှုံးအဲ့တော့လေးငိမ့်နှုံးက200တိုက်တာက x ဆိုတော့ဂွင်းစာ200အနှုတ် x ဂွင်းဘိတ်ပြီးတော့ mine ဒါဘာဖြစ်လို့ရှာရလဲဆိုရင်ကျမတို့ကကြာချိန်ကိုရှာချင်လို့ဒါကြောင့်မို့လို့လေးဆန်သွားရင်ကြာချိန်ကိုလိုချင်နေဆိုရင်ကြာချိန်ကိုလိုချင်ရင်ခရီးပိုင်းနှုံးမယ်ခရီးကိုတီးပြီးတော့နှုံးနေစာအဲ့တော့လေးဆန်ကဘလောက်ခရီးသွားကြလဲဆိုရင်ဒီမှာလေးဆန်သွားတော့ခရီးက380ဒါကြောင့်မို့ဒီခရီးနေရာမှာ380ထည့်မယ်လေးဆန်သွားနှုတ်မို့ဒီနှုတ်ဆိုတာကဒီမှာလေးဆန်ဆိုတော့ဒါလေးဆန်သွားနှုတ်ဆိုတာဒီမှာလေးဆန်သွားနှုတ်200အနှုတ် x ဆိုထည့်လိုက်မယ်ဆိုရင်380ပိုင်းဝေးကပိုင်းချေက200အနှုတ် x ဒီကပါလေ9ကြာချင်းဆိုတော့ပြီးနောက်တစ်ဆင့်ဘာလို့ရှာတော့မှာဆိုတော့430မိုင်ကိုရှာမယ်ရှာမယ်ဆိုရင်သူဒီဗာလေလေးစုံတော့ဒီကိုကြည့်ရေးလိုက်ရဒီမှာလေးဆန်မှာလာဒါလိုမျိုးလေးပဲဘက်ကလေးစုံကြီးလိုက်လေးစုံသွားတော့ခရင်ညီမချင်း430မိုင်ဒီမှာကလေးဆန်မလားအဲဒီမှာလေးစုံလို့ရည်ရဒီမှာငိမ့်အနှုတ်တိုက်ဆိုဒီဘက်ကငိမ့်အပေါင်းတိုက်လေးစုံတနိုင်သွားနှုတ်ညီမချင်းငိမ့်အပေါင်းတိုက်အဲတော့ငိမ့်ရ200ဒီမှာရည်ရတော့200တိုက်က x အဲတော့200အပေါင်းပေါ့အဲတော့200အပေါင်း x ကွင်းဆောင်ကွင်းပေးပြီးတော့ပါလေမိုင်းထည့်ရမယ်ဒါပါဖြစ်လို့ရှာလေးဆိုရင်ကြာချင်းကိုလူချင်းလို့ဘာကြာချင်းလဲလေးစုံကြာချင်းဒါကြောင့်မလို့လေးစုံသွားရင်ကြာချင်းကိုလူချင်းလို့ဆိုရင်တော့ကြာချင်းရှာတဲ့အခါတိုင်းမှာခရီးပိုင်းနှုတ်မယ်ခရီးကိုတီးပြီးနှုတ်နဲ့စားမယ်ခရီးစီပါလေဆိုရင်430နှုံးက200အပေါင်း x ထည့်လိုက်မယ်ဆိုရင်ဘိုင်းဝေက430ဘိုင်းချေက200အပေါင်း x ဖြစ်မယ်ပြီးတော့မှဒီမှာတို့ကပုံစံအရအဲ့ဒီလေဆန်သွားရင်ကြာချိန်နဲ့လေဆုံသွားရင်ကြာချိန်နဲ့ညီရလို့ပြောတာเนาะအဲ့တော့ညီတွက်ပြရမယ်
ကြောင့်မို့လို့ပုတ်စာအရာဆိုပြီးတော့လေးစုံသွားရင်ကြာခြင်းညချင်းလေးဆန်သွားရင်ကြာခြင်းပြီးတော့မှအဖြေထည့်လိုက်မယ်လေးစုံက430ပိုင်း200အပေါင် h ညချင်းလေးဆန်က380ပိုင်း200အနှုတ် h ပြီးတော့ဆမလို့ဒါလေးကိုချက်ချင်းပြောင်းပြောင်းလိုက်မယ်ဒါကြောင့်မို့လို့380နဲ့ဒီ200အပေါင် x နဲ့မျှမယ်ဆိုတော့380ကွင်းစား200အပေါင် h ကွင်းဘိတ်ညချင်း430နဲ့200အနှုတ် h နဲ့မျှတော့430ကွင်းစား200အနှုတ် h ကွင်းဘိတ်ပြီးလို့ရှိရင်380နဲ့200နဲ့မြောက်မယ်380နဲ့ h နဲ့မြောက်မယ်430နဲ့200နဲ့မြောက်မယ်430နဲ့ h နဲ့မြောက်မယ်ဒါကြောင့်380နဲ့200နဲ့မြောက်တာက8400ပြီးတော့အပေါင်း 380x ရာ 380x ညချင်း430နဲ့200နဲ့မြောက်တာက8600အနှုတ်430နဲ့ h နဲ့က 430x ကိုလိုချင်တာက x ဆိုတော့ဒီ 380x ကိုထားခဲ့လိုက်ပြီးတော့ဒီကအနှုတ် 430x ကဒီဘက်ကိုလာပူလိုက်ဒါဒီမှာကျန်ခဲ့တာ8600ဒီ8400အိုက်ဘက်ကိုသွန်းနှုတ်လိုက်ဒါကြောင့်မလို့ဒီမှာကျန်တာ370ပေါ့ 380x ဒီဘက်ကအနှုတ် 430x ကဒီဘက်ကိုလည်းအပေါင်း 430x ညချင်းဒီမှာရှိတာက8600ဒီက8400အပေါင်းပေါ့လားဒီဘက်လည်းသူအနှုတ်ဆိုတော့အနှုတ်8400အဲ့ဒါ380 430ပေါင်းလိုက်တော့800ရတယ်အဲ့တော့ 800x ညချင်း8600နဲ့8400နှုတ်တော့12000ကျန်တယ်ကိုလိုချင်တာက h ဆိုတော့အဲ့ဒီ h က800ကဒီ800လေးဘာလို့ကမှလဲ12000သွက်စားမယ်ဒါကြောင့် h equal to ဆိုပြီးတော့12000 by 800ပေါ့ပြီးတော့ကျွန်တော်အဲ့ဒါကိုကျင်းလိုက်မယ်တုံညာတုံညာခြေလိုက်ပေါ့အလွယ်ဆုံးလေးက၃ညာနှလုံးခြေလိုက်အပေါ်အောက်ကတုံညာနှလုံးခြေလိုက်အဲ့တော့8ကိုဘာလို့လဲ120ကိုတီးပြီးတော့8နဲ့စားတဲ့အခါမှာသူ့ရဲ့အဖြေက15ရတယ်15ဒါဆိုရင်ဒီ h ဆိုတာက15ဆို h ကိုကိုဘယ်လိုတီးခဲ့လဲအရှိမလေတိုင်နှုတ်လို့တီးခဲ့တယ်ဒါကြောင့်မို့လို့လေတိုင်နှုတ်ညီမချင်း15မိုင်ဆိုပြီးတော့အဖြေထုတ်ပြရမယ်